ပိတ်ချင်းမှာနိုင်ကနဲ့လက်နက်ခင်းရလာပို့တဲ့ပြူစောထီးများကိုတိုက်ခိုက်မှုကသုံးသေဆုံးပြီးလက်နက်နဲ့ကြီးများသိမ်းဆီးရရှိကရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲများဆက်လက်ဖြစ်ပွားနေတဲ့တဲ့နဲ့ကော့ခရီမြို့နယ်အတွင်းမှာရှိတဲ့အာနာသီစစ်တပ်ရဲ့ရန်တရားများမှပေါ်ဝင်နေကြသူများအားလုံးခုနှစ်ရက်အတွင်းထွက်ခွာကြဖို့ KNU ကသတိပေးချက်ထုတ်ပြန်လိုက်တဲ့သတင်းပါဝင်နောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့တပိတ်ချင်းမှာနိုင်ကားနဲ့လက်နက်ခဲယံလာပို့တဲ့ပြူစောထီးများကိုတိုက်ခိုက်မှုက၃ဦးသေဆုံးပြီးလက်နက်နဲ့ကြီးများသိမ်းဆီးရရှိကရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲများဆက်လက်ဖြစ်ပွားနေတဲ့သတင်းမှာမန္တလေးတိုင်းတပိတ်ချင်းမြို့နယ်မှာနိုင်ကားနဲ့လက်နက်ကြီးများလာပို့တဲ့ပြူစောထီးများကိုပြစ်ခတ်တိုက်ခိုက်ခဲ့ရမှာ၃ဦးသေဆုံးပြီးလက်နက်နဲ့ကြီးများသိမ်းဆီးရရှိခဲ့တယ်လို့ကြာညက်ပြည်သူ့ကာကွယ်ရေးဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါဗျ။နိုဝင်ဘာလ23ရက်နေ့မွန်းလွဲ12နာရီ25မိနစ်မှာအကြံဖက်စစ်တပ်ရဲ့အမှတ်73တပ်မတော်တမ်းမြင့်လေးကျင်းရဲ့အကြောင်းတပ်တက73မှပြူစောထီးများကနိုင်ကားများနဲ့တပည့်ကြီးမျိုးနဲ့လက်ပတ်ကုံကြီးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားများထံလက်နက်ကြီးကြီးများလာရောက်ပို့ဆောင်စဉ်မှာတော်လိုင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ခဲ့တာလို့သိရတာပါ။အဆိုပါတိုက်ခိုက်မှုတွင်ပြူစောထီး3ဦးသေဆုံးက၎င်းတို့သေဆုံးလာတဲ့လက်နက်ကြီးကြီးများနဲ့တန်းတန်းလက်တို့ကိုသိမ်းဆီးရရှိခဲ့တယ်လို့ဆိုပါရယ်။ထို့ပြင်ရှမ်းပြည်နယ်မြောက်ပိုင်းရှိနန်းခမ်းမြို့နယ်၊ကြောင်မဲမြို့နယ်နဲ့နောင်ချိုမြို့နယ်တို့မှာတိုက်ပွဲဖြစ်ပွားပြီးစစ်တပ်ကလက်နက်ကြီးများနဲ့ပစ်ခတ်ခဲ့တယ်လို့ PSLF TNLA သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါရယ်။နိုဝင်ဘာလ18ရက်နေ့မနက်6နာရီ6နာရီမိနစ်50နဲ့မောလွဲ7နာရီ45မိနစ်တို့မှာနန်းခမ်းမြို့ရှိအကြံဖက်စစ်တပ်ရဲ့တစ်ကုံစခန်း၊ကြောင်မဲမြို့နယ်လုံချိန်ကြီးရွာအနီးနဲ့နောင်ချိုမြို့နယ်ကိုထွင်းအနီးတို့မှာအကြံဖက်စစ်တပ်နဲ့တောင်းတမတော် PSLF TNLA MDY PDF ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲများဖြစ်ပွားခဲ့ကြောင်းသိရပါဗါဒ်အကြံဖက်စစ်တပ်ရဲ့နန်းခမ်းမြို့နယ်စစ်ကောင်စီခလာရ144မန်တက်တက်စခန်းကလည်းတိုက်ပွဲဖြစ်ပွားရာနန်းခမ်းဘက်ကိုလက်နက်ကြီးနဲ့၅ချိန်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ပြီးကိုက်ခိုင်မြို့နယ်ရှိအကြံဖက်စစ်တပ်ရဲ့နတ်ဘက်ကတက်စခန်းကလည်းတိုက်ပွဲဖြစ်ပွားရာနန်းခမ်းဘက်ကိုလက်နက်ကြီးနဲ့12ချိန်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါဗါဒ်နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ကော့ခရီမြို့နယ်အတွင်းမှာရှိတဲ့အာနာသီစစ်တပ်ရဲ့ရန်တရားများမှပါဝင်နေကြသူများအားလုံးခုနှစ်အတွင်းထွက်ခွာကြဖို့ KNU သတိပေးချက်ထုတ်ပြန်လာတဲ့သတင်းမှာကရင်ပြည်နယ်ကော့ခရီမြို့နယ်အတွင်းမှာရှိတဲ့အာနာသီစစ်တပ်ရဲ့ရန်တရားများမှပါဝင်နေကြသူများအားလုံးခုနှစ်အတွင်းထွက်ခွာကြဖို့ KNU ကသတိပေးချက်ထုတ်ပြန်လိုက်ပါတယ်။ကော့ခရီမြို့နယ်အတွင်းရှိကြိုက်တုံကော့ခရီစုကလီမြို့နယ်ဝေါ်လီမြိုင်မြို့တို့ရှိအာနာသီစစ်တပ်ရဲ့အုပ်ချုပ်ရေးအောက်မှာရှိနေတဲ့ရန်တရားများမှပါဝင်နေကြသူများအားလုံးထွက်ခွာပေးဖို့အချိန်ချင်းသတိပေးအပ်ပြီးဖြစ်ကြောင်းတို့ဖြစ်ပါသောကြောင့်ယခုအမိန့်ထုတ်ပြန်တဲ့ရမဆာရွေ9ရက်အတွင်းမြို့အတွင်းမှာအများဆုံးထွက်ခွာကြဖို့နောက်ဆုံးအကြိမ်သတိပေးအကြောင်းဖော်ပြထားပါတယ်။အမိန့်ထုတ်ပြန်ချက်ကိုမလိုက်နာပါကနောက်ဆက်တွဲပြဿနာများကိုတာဝန်ယူမှာမဟုတ်ကြောင်း GNU ကတရားဝင်အမိန့်သတိပေးချက်ထုတ်ပြန်လိုက်ပြီလို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြင်းကျန်ရှိကိုင်းရွာစစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးစခန်းအတွင်းဒဏ်ရာနဲ့ကျန်နေခဲ့တဲ့စစ်ဗိုလ်တပ်ဦးရဲစနီးကိုဖမ်းဆီးရမိကတနက်တလဲသိမ်းဆီးရရှိတဲ့ရုပ်သံတွေမှာမန္တလေးတိုင်းမြင်းကျန်မြို့နယ်ကိုင်းကြီးရွာရှိချမ်းဖက်စစ်တပ်စခန်းကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဒဏ်ရာနဲ့ကျန်ခဲ့တဲ့စစ်ဗိုလ်တပ်ရဲစနီးကိုဖမ်းဆီးရမိကတနက်တရက်နဲ့ခေယံများသိမ်းဆီးရရှိခဲ့တယ်လို့ပကံပြည်ဘလုတ်တမတာဝန်ရှိသူတို့ကပြောပါရယ်။နိုဝင်ဘာလ16ရက်နေ့မနက်4:35မိနစ်ခန့်ကမြင်းကျန်မြို့နယ်ကိုင်းကြီးရွာမှာအချမ်းဖက်စစ်သားအင်အား30ခန့်တပ်ဆွဲထားတဲ့စခန်းကိုစစ်ကြောင်း3ကြောင်းနဲ့ဝင်ရောက်တိုက်ခိုက်ခဲ့ရမှာအချမ်းဖက်စစ်ကောင်စီတပ်သားများထွက်ပြေးသွားပြီးစခန်းကိုသိမ်းပိုက်နိုင်ခဲ့ကစခန်းတွင်းမှာဒဏ်ရာနဲ့ကျန်ခဲ့တဲ့စစ်ဗိုလ်တပ်ရဲ့ဇနီးဖြစ်သူနဲ့ MA1 တနက်တလက်ကြီးပေါ3ခုကပ္ပစတုတ် 5.56 ကြီး904တောင်းစစ်အုပ်ထုပ်လေးလုံး equipment လေးစုံကြောဘော8လေးလုံးစစ်ယူနီဖောင်းတစ်စုံလက်ကင်ဖုံး5လုံးဓာတ်ချောင်းစိတ်တုံးတစ်ခုစတဲ့ပစ္စည်းများသိမ်းဆည်းရရှိခဲ့တယ်လို့သိရပါဗျာ။ကျွန်တော်တို့ဘက်ကလက်နက်ကြီးတွေနဲ့ RPG တွေနဲ့ပြစ်ပြီးတော့ဝင်လိုက်တာဆိုတော့အကုန်လုံးတန်းပြီးထွက်ပြေးသွားတာထိခိုက်ဒဏ်ရာရတာကသွေးကွက်တွေပဲတွေ့ရတယ်ဗျာ။လူသေးတောင်းတော့မကြံခဲ့ဘူး။အင်းအားကလည်း30လောက်ပဲရှိတာကျွန်တော်တို့ဘက်ကစစ်ကြောင်း3ကြောင်းနဲ့ညှက်တိုက်တာဆိုတော့ရေရှည်ခံမဖြစ်နိုင်ပဲထွက်ပြေးသွားတာတိုက်ပွဲကလည်းအလုံးစုံနိုင်ဝက်လောက်ပဲကြာမယ်စခန်းကိုထားပြီးထွက်ပြေးသွားတာစခန်းထဲမှာကဒဏ်ရာနဲ့ကြံခဲ့တဲ့ဗိုလ်တပ်ဦးရဲ့မိန်းမကြံခဲ့တယ်သူတို့ကိုစစ်ဆီးနေတော့ပဲလို့ပကံပြည်ဘလုတ်တမတာဝန်ရှိသူတို့ကပြောဆိုထားတာပါအဆိုပါတိုက်ခိုက်မှုကိုမြင်းကြံ District Drone Strike အမှတ် 1848 Drone တစ်ခွဲမြင်းကြံခရိုင်အမှတ်1တရင်နဲ့အမှတ်2တရင်မြင်းကြံခရိုင်အမှတ်3တရင်တခွဲ1တခွဲ3တခွဲ4မြင်းကြံခရိုင်အမှတ်8တရင်ညာဦးခရိုင်ဘက်ကဖာမြင်းကြံမြို့နယ်ဘက်ကဖာဗာမစ်ကာရီလာဖို့စ် MGN 35 LACR မြင်းကြံ HWIPDA မြင်းကြံအညာဖက်ထရယ်ဒက်စပိုကျေးရွာတပေါင်းစုမြောင် MP9 Brother LPDA Freedom Fighter Guerrilla Force CDS OM001 Drone တပွဲညာမြို့နယ်ဘက်ကဖာနဲ့
ဝရဇိန်ထုတ်လို့ရေးမြောင်းအဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကမရှိအောင်မြင်ခဲ့တယ်လို့သိရပါဗျာ။နောက်တစ်တင်ဆက်ပေးမှာကတော့အကြံဖက်မယောင်းလန်ကအဲ့အတွက်မှုများနဲ့ပြင်ပပွဲလန်းတဲ့ပြည်များယာယီရွှေဆိုင်လိုက်ပြီးစစ်ရုံးမှနေခဲ့ကြီးကြပ်ကိုကဲနေတော့လေစစ်ရေးရာရှုံးများတာကြောင့်နှစ်ပတ်လည်ခန်းနာဝဲကိုဒရုန်းန
တင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့အချမ်းဘက်မင်းအောင်လိုင်ကအိတ်တွေ့မှုများနဲ့ပြင်ပပွဲလမ်းသဘင်များယာယီရွှေ့ဆိုင်းလိုက်ပြီးစစ်ရုံးမှနီးခဲ့ကြီးကျယ်ကိုခဲနေတော့လဲစစ်ရေးအရာအရှုံးများသာကြုံနေရတဲ့တဲ့မှာအချမ်းဘက်မင်းအောင်လိုင်ကအိတ်တွေ့ဆုံမှုများပြင်ပပွဲလမ်းသဘင်များခီးစင်များကိုရွှေ့ဆိုင်းပြီးနေပြည်တော်စစ်ရုံးမှသာအချိန်ပြည့်ကြီးကျယ်ကိုခဲနေတော့လဲနိုင်ငံတော်တိုက်ပွဲများမှာစစ်ရေးအရာအရှုံးများသာဆက်လက်ရင်ဆိုင်နေရဆဲဖြစ်တယ်လို့စစ်ဘက်သတင်းရက်ွက်များထံကသိရှိရခြင်းဖြစ်ပါတယ်။နိုဝင်ဘာလ10ရက်နေ့မှစတင်ကအချမ်းဘက်မင်းအောင်လိုင်ကမြေတီပွဲလမ်းသဘင်မြေတီအက်ထရီဆုံမှုမျိုးကမှမလောက်ဆောင်တော့ပဲနေပြည်တော်စစ်ရုံးမှထိုင်ကစစ်ရေးအရာကြီးကျယ်ကုတ်ကဲမှုများကိုတိုက်ရိုက်ဆောင်ရလာကလက်ရှိကြုံတွေ့နေရတဲ့နိုင်ငံတော်တိုက်ပွဲများမှာစစ်တပ်ဘက်မှအရေးနှိမ်လာမှုများကိုမင်းအောင်လိုင်ကိုယ်တိုင်တိုက်ရိုက်ကင်တွဲနေတော့လဲခொနေတာတိုက်ပွဲအတွင်းအရှုံးများသာကြုံတွေ့နေရတယ်လို့သိရတာပါနေပြည်တော်ဇေယျသီရိစစ်ရုံးမှရုံးတက်တယ်လို့သိရပါတယ်ညနေနဲ့မနက်အစောပိုင်းအစည်းအဝေးလုပ်တာတွေလည်းရှိတယ်စစ်စင်ရေးတွေကတော့အနီးကပ်ကြီးကျယ်ကုတ်ကဲတယ်လို့သိရတယ်ပြင်ပအဲ့တွေ့တာတွေပွဲလမ်းသဘင်တက်တာမျိုးတွေလည်းရွှေဆိုင်ထားတာသိရတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကပြောဆိုထားပါတယ်။အချမ်းဖက်မင်းအောင်လိုင်ဟာနိုဝင်ဘာလ10ရက်နေ့ကအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးနိုဝင်ဘာလ9ရက်နေ့မှာရုရှားနိုင်ငံရော့စ်ကွန်ကရက်ရင်းနှီးမြှုပ်နှံမှုရန်ပုံငွေအဖွဲ့ကိုယ်စားလှယ်များနဲ့တွေ့ဆုံခြင်းမြန်မာရောဘာဖိုရဲ2023ကိုတက်ရောက်ခြင်းများလှုပ်ဆောင်ခဲ့ပြီးနောက်နိုဝင်ဘာလ10ရက်နေ့မှာနိုဝင်ဘာလ18ရက်ဒီကနေ့အထိစစ်ရုံးမှသာနေစဉ်ရုံးတက်ခါစစ်ရေးများကိုနီးကပ်ကြီးကျယ်ကုတ်ကဲနေတယ်လို့သိရပါတယ်။လက်ရှိနိုင်ငံတော်မျိုးများဖြစ်တဲ့ချင်းရွှေဟော၊ခမ်းပတ်၊ကျူကုန်း၊တိန်နီ၊မုံကို၊ကွမ်းလုံ၊ဖောင်းဆိုင်၊ကော်လင်၊ရီကော်ဒါစုစုပေါင်းမျိုး၉မျိုးကိုသိမ်းပိုက်ထားကရှမ်းမြောက်အပအဝင်နိုင်ငံတော်စစ်စခန်းပေါင်း200နီးပါးကိုတိုက်ခိုက်သိမ်းပိုက်ထားပြီးစစ်ကောင်စီဘက်မှတရင်လိုက်အလင်းဝင်ခြင်းလက်နက်ချအညံ့ခံခြင်းတိုက်ပွဲမှာဖမ်းဆီးခံရခြင်းရာနှစ်ချီွေစစ်သားများသေဆုံးခြင်းများဇက်တိုက်ဖြစ်ပေါ်နေပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့မော်လမြိုင်မြို့ပေါ်ရှေးတောင်တိုင်းစစ်ဌာနချုပ်နှစ်ပတ်လည်ခန္ဓာပွဲကိုဒရုန်းနဲ့ပုံကျဲမှုကဘုံမူကြီးနဲ့ဒုဗုံမူကြီးအပါအဝင်အရာရှိများဒဏ်ရာရရှိပြီးဒုရာဂံပွန်းနဲ့တပ်သားစုစုပေါင်း2ဦးသေဆုံးတဲ့တဲ့မှာမွန်ပြည်နယ်မော်လမြိုင်မြို့ပေါ်အရှေ့တောင်တိုင်းစစ်ဌာနချုပ်နှစ်ပတ်လည်ခန္ဓာပွဲကိုဒရုန်းနဲ့ပုံကျဲမှုကဘုံမူကြီးနဲ့ဒုဗုံမူကြီးအပါအဝင်အရာရှိများဒဏ်ရာရရှိခဲ့ပြီးဒုရာဂံပွန်းနဲ့တပ်သားစုစုပေါင်း2ဦးသေဆုံးတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တိုင်းတာဝန်ခံကပြောဆိုထားပါတယ်။နိုဝင်ဘာလ16ရက်နေ့ညနေ 9:00 ခွဲခန့်အချိန်မှာမော်လမြိုင်မြို့အရှိတောင်တိုင်းတိုင်းစစ်ဌာနချုပ်ရတခတိုင်းနှစ်ဘက်လည်းအခမ်းအနားကျင်းပနေစမှာရှာဒဝေါ်နည်းပညာတပ်ဖွဲ့ Alphabet တပ်ဖွဲ့ကဖစ်ဝင်းကာမီကာဇီဒရုန်းစစ်ဖြင့်ပုံကျဲတိုက်ခိုက်ခဲ့ပြီးရှာဒဝေါ်နည်းပညာတပ်ဖွဲ့ Alphabet တပ်ဖွဲ့နဲ့နေကန်အီယာဝတပ်ဖွဲ့တို့ပူးပေါင်းပြီးဆူဆိုက်ဒရုန်းစစ်အုံပြုပြီးတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရတာပါထို့သောတိုက်ခိုက်ရမှာအရှိတောင်တိုင်းစစ်ဌာနချုပ်တိုင်းခမ်းမှရှောက်လန်းနဲ့ရင်းရနားရဝင်းတဲ့တို့လေးကွဲစနစ်နဲ့ဘုံများကြောက်ပောက်ကွဲရာဘိုးကြီးစစ်နဲ့ဒုဗုံကြီးအစ်င့်အပါဝင်အများပြားဒဏ်ရာရရှိခဲ့ပြီးဒုရကံပုတ်တူနဲ့တတတူအပွဲချင်းပြီးတည်ဆုံခဲ့တယ်လို့တက်တွင်းသတင်းမြေများထံကသိရတာပါ။ဒရုန်းနဲ့ပုံကျဲမှုကြောင့်ခလာရ19မှဒုဗုံမူကြီးကျော်မဲထော်မစိုးရင်ရဒဏ်ရာရရှိခဲ့ပြီးခမရ341မှတတားဟင်းလွင်စိုးနဲ့စာရခွဲနှင်းမင်းဆောင်918မှဒုရကံပုတ်ဝင်းထိန်တည်ဆုံပြီးခမရ959မှဒုဗုံမူကြီးခန့်အောင်ဒဏ်ရာပြင်းထန်ကနဘာနှစ်မှဗုံမူကြီးစော်လင်းထော်စိုးရင်ရပြင်းထန်ဒဏ်ရာရရှိကခမရ956မှဒုတိယဘုံကြီးဝင်းအောင်ထုံမစိုးရင်ရဒဏ်ရာရရှိခဲ့ခြင်းဖြစ်ပါတယ်။ကျန်တာကစကခ73နဲ့ရတခများတဲ့အကောင့်ကြီးတွေပါတယ်။အရာရှိကတော်တွေလည်းပါတယ်။အဲ့ဒီသတင်းကိုရှုတ်ဝက်လုထားပြီးဖုံးထားတယ်။အခမ်းအနားကိုပုံစံမပြတ်ဆက်လုပ်ပြီးအစိုးရကတချင်းတန်တွေဆက်ကြားနေရတယ်။ရတခတိုင်းနှစ်ပတ်လည်းအခမ်းအနားကို DKPA BJ တပ်ဖွဲ့တွေလည်းတက်ကြတယ်လို့တက်တွင်းသတင်းမြစ်ထံကသိရပါတယ်။နောက်ထပ်သတင်းထုတ်ပုတ်အနေနဲ့ပုဂ္ဂလိကဗန်များအားလုံးမှာဒီကနေ့ငွေလာထုတ်သူအလွန်များပြားတာကြောင့်ငွေကျပ်သိန်း20သားအများဆုံးထုတ်ပေးနိုင်ပြီးငွေထုတ်ယူမှုများအားလုံးကိုပြန်လည်ကန့်သတ်လိုက်တဲ့တဲ့မှာရန်ကုန်မန်းလေးအပါအဝင်မြို့ကြီးများရှိပုဂ္ဂလိကဗန်များအားလုံးမှာဒီကနေ့ငွေလာထုတ်သူအလွန်များပြားပြီးငွေထုတ်ယူသူများကိုငွေကျပ်သိန်း20သားအများဆုံးထုတ်ပေးကငွေထုတ်ယူမှုများအားလုံးကိုပြန်လည်ကန့်သတ်လိုက်တယ်လို့ပြည်တွင်းမှာပြည်သူများကပြောဆိုလာပါတယ်။ရင်ကရိုးအကောင့်တွေမှာငွေထုတ်ခွင့်မပေးဘူးspecial account ဖွင့်ရမယ်ဆိုပြီးအခုဒီနေ့ special account တွေပါငွေကျပ်သိန်း20ပဲအများဆုံးထုတ်ပေးတယ်။
အေအော်ရီနဲ့ကေဘီဇာရောရိုးမာရောအကုန်တူတူပဲလို့ပြည်တွင်းမှာပြည်သူတို့ကပြောဆိုထားပါတယ်။ဗန်သတင်းရက်ွက်ရဲ့အဆိုအရဗဟိုဘဏ်ကငွေထုတ်ယူမှုများပြားနိုင်တာကြောင့်ငွေထုတ်ယူမှုအားလုံးကိုအကန့်အသတ်နဲ့ပြန်လည်ခွင့်ပြုရန်ညွှန်ကြားချက်ထုတ်ပြန်ထားကြောင်းသိရပါတယ်။တိုက်ပွဲများဖြစ်ပွားနေပြီးမတည်မငြိမ်ဖြစ်နေတဲ့စကိုင်းတိုင်း၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းရှိမြို့နယ်အချို့မှာပုဂ္ဂလိကဗန်များမှာရဲအကန့်အသတ်မရှိပိတ်သိမ်းပြီးဝန်ထမ်းများကိုလစာနာလစာပေး၍လုံမမလာခိုင်းတော့ပဲ။ဆိုပါတဲ့ကြောင့်ပုဂ္ဂလိကဗန်များမှငွေလာထုတ်ယူသူများပြားလာပြီးမိမိတို့ငွေချေများပြန်လည်ထုတ်ယူဖို့လူရဲတိုးဝင်နေကြကရခိုင်ပြည်နယ်မှာရှိတဲ့ဗန်များမှငွေများကိုလည်းစစ်ကောင်စီကသိမ်းယူရွှေ့ပြောင်းနေတယ်လို့သိရပါဗျ။